အားလုံးမင်္ဂလာပါ UKMST ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါဟိုတနေ့ကအပြောင်းရွှေ့မှာ Manchester United ခေါ်ဖို့ကြိုးစားနေတယ်ဒီ Cody Gakpo ကို Liverpool ကကြားဖြတ်ခေါ်သွားတာပေါ့လေခတ်သွက်သွက်နေပြီ6နိုင်လောက်အချိန်အတွင်းမှာရအောင်ခေါ်သွားပြီးတဲ့အချိန်မှာဒါဘယ်လိုပြောမလဲဒီအပြောင်းရွှေ့ကြောင့်ပဲနောက်ထပ်အပြောင်းရွှေ့တွေကခက်လှုပ်လှုပ်ဖြစ်လာတယ်အဲ့ထဲမှာကျွန်တော်တို့ကမ္ဘာ့ပလာပြိုင်ပွဲမှာခြေစွမ်းပြခဲ့ပြီးတော့အကောင်းဆုံးလူငယ်ကစားမရတဲ့ဒါဘယ်လိုပြောမလဲအဂျင်နီနာတည်းရဲ့ကွင်းလက်စားပါအန်ဆိုဖနန်ဒက်စ်ပေါ့လေဒီစားပါလေးရဲ့ခြေသွမ်းကတော့အားလုံးသိထားတဲ့အတိုင်းတကယ်ကောင်းတယ်ရည်သွေးရှိတယ်သူ့ကိုလိုချင်တဲ့အသင်းတွေအများကြီးပဲအဲ့ထဲမှာအန်ဆိုဖနန်ဒက်စ်ကိုလိုချင်တဲ့အသင်းတွေမှာမန်ချက်စတာယူနိုက်တက်တို့လီဗာပူးတို့ရယ်မက်ဒရစ်တို့အပါအဝင်ထိပ်တန်းကလပ်တွေအများကြီးရှိတယ်ဒီနေရာမှာပေါ်တူဂီမီဒီယာတစ်ခုရဲ့အဆိုအရဗာအဘိုလာဆိုတဲ့ report တစ်ခုမှာရောဟိုးဒ်ဘက်ကဒီဘယ်လိုပြောမလဲအင်္ဂလိပ်မီဒီယာတခုမှာဖော်ပြချက်ရဘက်ဖီကအသင်းကသူတို့ရဲ့လူငယ်ကစားသမားကိုကန်လန်ထားတယ်ကန်လန်မှုရခဲ့တယ်အဲ့ကန်လန်မှုကယူရိုတန်တရာနဲ့ကန်လန်ခဲ့တယ်ကန်လန်မှုရခဲ့ပြီးတော့ဘန်ဖီကာကအဲ့အန်ဆိုဖနန်ဒက်စ်တို့ရဲ့ကန်လန်နဲ့ယူရိုတန်တရာကန်လန်မှုကိုပယ်ချခဲ့တယ်လို့ဖော်ပြခဲ့တယ်နောက်ဆုံးမှာအဲ့အသင်းကဘယ်အသင်းဖြစ်မလဲလို့ကျွန်တော်တို့လေ့လာကြည့်တဲ့အခါမှာလီဗာပူးအသင်းကကန်လန်ခဲ့တာယူရိုတန်တရာနဲ့ဘန်ဖီကာအသင်းကိုကမ်းလှမ်းခဲ့တယ်ဒါပေမဲ့ဘန်ဖီကာက sorry ပဲရောင်းဖို့အစီအစဉ်မရှိဘူးသူ့ရဲ့ရောကြီးစာချုပ်ကဒါယူရိုတန်200 120ချိုဖြစ်ပါတယ်ဆိုပြီးတော့လီဗာပူးရဲ့ကမ်းလှမ်းမှုကိုပယ်ချတယ်ဒါပေမဲ့ပေါ်တူဂီမီဒီယာတွေရဲ့အဆိုအရဒီအေဘိုလာဆိုတဲ့ report ရဲ့အဆိုအရရောပေါ်တူဂီအောက်လက်တွေရဲ့အဆိုအရဘန်ဖီကာဟာနောက်ထပ်ကမ်းလှမ်းမှုနှစ်ခုပြန်ရတယ်အဲ့ဒါကယူရို120နဲ့120နဲ့128တန်းကြားမှာရှိတယ်ကန်လာမှုနှစ်ခုကိုအန်ဆိုဖနန်ဒက်စ်အတွက်ကန်လန်ခဲ့တယ်လို့ခုဆိုထားတယ်။အဲ့ကန်လာမှုကအန်ဆိုဖနန်ဒက်ရဲ့ယိုကြီးစာချုပ်ဖြစ်တယ်။ဘန်ဖီကာကဘာကြောင့်အန်ဆိုဖနန်ဒက်စ်ကိုအဲ့လောက်ထိလိုချင်လဲဆိုတော့အဓိကကသူတို့ဟာ Republic ကနေခေါ်ခဲ့တုန်းကအနာဂတ်မှာရောင်းရငွေရဲ့20ရာခိုင်နှုန်းကိုပြောင်းရွှေ့ချီကိုပေးပါမယ်ဆိုတဲ့သဘောတူညီမှုထည့်သွင်းထားတဲ့အတွက်အန်ဆိုဖနန်ဒက်စ်ရဲ့ပြောင်းရွှေ့ချီရဲ့ 20% ကိုပေးရမယ်အဲ့ဒီကြောင့်သူတို့ကပြောင်းရွှေ့ခြင်းအပြင်ယောကြီးစာချုပ်အများကြီးမြင့်ထားတာအန်ဆိုဖနန်ဒက်ရဲ့လက်ရှိ market value ကတန်း40နဲ့50ချာရှိတယ်ဒါပေမဲ့လီဗာပူးကတန်း100နဲ့ကမ်းလှမ်းမှုပယ်ချခံရပြီးတဲ့နောက်ပိုင်းမှာ Real Madrid တို့ United တို့အခြားသင်းတွေအားလုံးကလည်းအသေးအံလိုက်နေတဲ့အချိန်မှာအန်ဆိုဖနန်ဒက်ရဲ့ price ကဘန်ဗီကာကပြက်ပြက်သားသားရှင်းထားတယ်ယောကြီးစာချုပ်ဖြတ်သိမ်းရင်ဖြတ်သိမ်းမဖြတ်သိမ်းတော့ sorry ပဲဘာလို့သူ့စာချုပ်ကတက်တန်းအများကြီးကျန်သေးတယ်ဆိုတော့ report တွေရ Manchester United ကအန်ဆိုဖနန်ဒက်စ်ကိုယိုကြီးစာချုပ်ဖြတ်သိမ်းမယ်လို့ဆိုထားသလိုအခြားခြားတော့မဖြုံပြတဲ့နောက်ထပ်ကလပ်တစ်သင်းကလည်းယူရို128တန်းထိပေးပြီးတော့စာချုပ်ဖြတ်သိမ်းပြီးတော့ခေါ်သွားမယ်လို့ဆိုတယ်ဆိုတော့မန်ချက်စတာယူနိုက်တက်ဘက်ကကော်ဒီဂါဘိုကိုဆုံးရှုံးသွားပြီးတဲ့အချိန်မှာဒီဂျော့ဖီလစ်မပါဝင်အခြားတိုက်စစ်မှုတွေကိုတာဂက်ထားနေပေမဲ့သူတို့ကွင်းလယ်မှာတော့အန်ဆိုဖနန်ဒက်စ်ကိုလိုချင်တယ် maybe Manchester City လည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ Manchester City မှာ Rodri ရှိတယ်Kelvin Phillips ရှိတော့ဖြစ်နိုင်ခြင်းနဲ့တယ် Chelsea ဖြစ်ကောင်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့ကွင်းလေက Danglong Rice ကဇီးအပ်တိုင်ကြီးနိုင်လို့ Chelsea လည်းဖြစ်ကောင်းဖြစ်နိုင်လို့တစ်ဖက်မှာ Real Madrid လည်းဖြစ်နိုင်တယ်ဒါပေမဲ့တေချာတာတော့ United နဲ့နောက်ထပ် club တွေသင်ဟာ Ansu Fernandez ရဲ့ယောကြီးစာချုပ်အပြည့်အဝကမ်းလှမ်းထားပြီးတော့128တန်းကျတယ်128တန်းဆိုအသက်21နှစ်ပဲရှိတဲ့ကစားသမားလေးကို128တန်းယောကြီးစာချုပ်ကများလို့နေဗျာဒါဘယ်လိုပြောမလဲဖြစ်နိုင်ကြီးရာဇန်နဝါရီကာလထက်စောင်းရည်ဈေးကွက်ဆိုရင်တော့မပြောဘူးနွေရည်ဈေးကွက်ဆိုတော့မပြောဒါအခုကရမ်းများတယ်ဒါပေမဲ့ဘန်ဖီကာကသူတို့ရှိကိုကာလမှုနှစ်ခုရရှိထားကြောင်းကာလမှုတွေဟာရွေးချယ်စာချုပ်ဖြတ်သိမ်းတဲ့128တန်းဖြစ်တယ်ဘယ်အသင်းဖြစ်မယ်လို့ထင်လဲကျွန်တော်တို့လီဗာပူးကဒုတိယအချိန်ကာလမှုတော့မဖြစ်နိုင်တော့ဂက်ဘိုကိုခေါ်လိုက်တော့ပြောလို့မရဘူးလီဗာပူးလည်းကွင်းလည်လို့တော့လီဗာပူးတရားနဲ့ပေချက်ခံတာကို129ပေးတာလည်းဖြစ်နိုင်တယ် maybe liverpool manchester united ဖြစ်နိုင်လို့ real madrid လည်းဖြစ်နိုင်တယ်ဒါပြည်သက်ဒီဘလို့မြင်ကြလဲ benfica ကတော့အဲ့ချင်းဆိုတော့ရောင်းလောက်တယ်ဆိုတော့ပေသေးလို့ထင်မယ်လို့ထင်လဲကိုမမဝင်အောင်မချက်ပြကြပါအလို့ကျေးဇူးတင်ပါတယ်ရေးတော့ဘုံအောင်ရမြည်